ကျခိုင်ပြည်နယ်အကြံပြုချက်တွေနဲ့ပတ်သက်ပြီးအကောင်အထည်ပေါ်ဆောင်ရွက်နေတာတွေကိုပြန်လည်သုံးသပ်တဲ့လုပ်ရုံဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့ပတ်ရိုင်ဟိုတယ်မှာမေလ6ရက်နေ့မနက်ကပြုလုပ်ခဲ့ပါတယ်။မစ္စတာကိုဗီယာနဲ့ကော်မရှင်ကလည်းအကြံပြုထားတဲ့အကြံပြုချက်တွေဟာချက်ခိုင်ပြည်နယ်အတွက်အကျိုးရှိနိုင်တဲ့ကြောင့်အခက်အခဲတွေကြားကနေအကောင်အထည်ပေါ်လုပ်ဆောင်နေပြီးတဲ
ကျွန်တော်တို့ရတဲ့အခက်အခဲတွေကိုကျွန်တော်လုံးဝပြီးတော့ကျွန်တော်တို့ဆက်ပြီးတော့အကောင့်တွေပေါ်တယ်ဒါပေမဲ့အကောင့်တွေပေါ်မှုတွေကဘယ်လောက်ထိရောက်တယ်လဲဘယ်လောက်အကျိုးရှိတယ်လဲနောက်ရှိကိုဘယ်လိုဆက်လုပ်မလဲဆိုတာကိုကျွန်တော်ကပြန်ပြီးတော့တုံးသက်ဖို့လိုလာတယ်ဒါကြောင့်မလို့ဒီနေ့ဒီဝါ့ချော့ကိုဒီအလုပ်ရှင်ဆွေးနွေးပွဲကိုကျင်းပလာဖြစ်ပါတယ် ကျန်ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့ဒီရခိုင်ဒေသအကျိုးရှိမယ်နိုင်ငံတကာအကျိုးရှိမယ်ကိစ္စတွေကိုကျွန်တော်တို့ရွေးပြီးတော့ကျွန်တော်တို့ဒါပြန်ပြီးတော့တုံးသက်ဆင်ခြင်တာပေါ့ဒါပေမဲ့ပြောရရင်တော့အားလုံးကိုခြုံငုံပြီးတော့ကျွန်တော်တို့ review လုပ်တုံးသက်ဆင်တုံးသက်တဲ့ဝယ်ဖြစ်တယ်ပြန်လဲပြီးတော့ဒါဆန်းစစ်တဲ့ဝယ်ဖြစ်ပါတယ်ခင်ဗျာဒီဝယ်ကိုပြည်တော်စုဝင်ကြီးတွ
ဒီနေ့လူသားချင်းစာနာမှုအကူအညီထောက်ပံ့ပေးရေးကိစ္စတွေ၊ခွင့်ပြုရေးကိစ္စတွေ၊ရှေရှေပဋိပက္ခကင်းဝေးလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်ဆွေးနွေးသွားပါပါ။ကျွန်တော်ဇီယံမော်ပါ။